ကာရှိမာရိုကိုကဂျပန်နိုင်ငံအိုဟိုင်းယိုကဘူဒိုင်တစ်ခုမှစိုးရိမ်စေတဲ့တူခြေလျမ်းမမြန်နဲ့ရှောက်နေပါလေသူမကကျောင်းမှာကျောင်းသူဖြစ်တဲ့အတွက်အနိုင်ကျင့်ခံနေရတဲ့သူတယောက်ပါအဲ့ဒီနေ့မှာတော့ဘူဒိုင်ယုံကလူရှင်းနေပြီမဲ့တစုံတစ်ယောက်ကသူ့နောက်ကိုလိုက်နေတယ်လို့သူမခံစားနေရပါလေဘသူမှမရှိတာတေချာအောင်နောက်ကိုလှည့်ကြည့်ရနဲ့သူမရဲ့ခြေလမ်းတွေကိုပုံမြန်လိုက်ပါလေသူနှလုံးကတဒုံဒုံနဲ့ခုန်နေပြီးတော့သူ့ရဲ့ပင်ကိုတိစိတ်ကသူ့မှာအသက်အန္တရာယ်ရှိနေပြီလို့တတိပေးနေတာပါသူမထွက်ပြီးကိုဆုံးဖြတ်လိုက်ပါလေသူမဆက်တင်ပြီးတော့ပြေးသွားတဲ့နေရာနဲ့မလှမ်းမကမ်းမှလူတစ်ယောက်ပေါ်လာပြီးတော့သူ့ရဲ့ဘယ်ဘက်ခြေလုံးကိုကန်လိုက်တဲ့အတွက်သူမကချက်ချင်းပဲမြေပေါ်ကိုလဲကျသွားပါတော့တယ်ရိုကိုကပုံပင်နေတဲ့သူ့ရဲ့ခြေထောက်ကိုကန်ရင်းလာကျဲစွာအော်ဟစ်လိုက်ပါတော့တယ်သူမမော်ကြည့်လိုက်တဲ့ခါမှာတော့သူ့ကိုပြုံးစီစီနဲ့ကြည့်နေတဲ့သူ့ရဲ့ကျောင်းနေဘက်အသစ်တွေကိုတွေ့လိုက်ရပါတော့တယ်နဲလိုရုပ်ဆိုးတဲ့ကလေးတစ်ယောက်ကိုအားတို့ကျောင်းထဲဝင်ပေးမယ်လို့ကသူပြောတယ်ခမလေးတစ်ယောက်ကအဲ့လိုပြောလိုက်ပါတယ်ရိုကိုကတော့ရင်ကျေးစွာနဲ့ခေါင်းကိုဝုံဖလိုက်ပါတော့တယ်ကျေးဇူးပြုပြီးတော့ကျမဘာပြဿနာမှမလိုချင်ပါဘူးကျမကိုဒီတိုင်းလေးပဲထားခဲ့ပေးပါကျမအိမ်ပြန်ချင်နေပါပြီသူမတောင်းပန်လိုက်ပါတယ်ခမလေးနှစ်ယောက်ကရိုကိုရဲ့စပင်ကိုဆွဲပြီးတော့ပလက်ဖောင်းနီးကိုတရွတ်တိုက်ဆွဲခေါ်သွားပါတော့တယ်သူမလုံနိုင်တာကတော့နားကျင်စွာနဲ့ကိုလေးဖို့ပါပဲပြီးတော့သူတို့ကရိုကိုရဲ့လက်တွေချောင်းတွေကိုဖမ်းပြီးတော့ယထာတစင်းနီးခတ်လာတဲ့ချိန်ပါပဲသူမကိုယထာတန်လန်းပေါ်ပြစ်တင်လိုက်ကြပါတယ်ပုံမြင်နေရတော့ရိုကိုကယထာနဲ့တိုက်မိပြီးခန္ဓာကိုယ်တစ်ပိုင်းတက်ထွက်သွားတယ်လို့ဆိုပါတယ်သူမရဲ့ခန္ဓာကိုယ်အောက်ပိုင်းကအစစ်စစ်ပေါ်ပေါ်ဖြစ်သွားခဲ့ပါတယ်သူမရဲ့ကြမ်းတမ်းရက်ဆက်တဲ့သိဆုံးမှုကသူမကိုတိကီလို့သိရတယ်အညိုးကြီးတဲ့တစေတကောင်ဖြစ်ပြောင်းလဲသွားစေပါတယ်တိကီကသူမကိုအနိုင်ကျင့်ခဲ့တဲ့ကောင်မလေးမြောက်ရဲ့အသက်ကိုသစင်းရှိတဲ့လက်သုံးပြီးတော့သူတို့ရဲ့ခန္ဓာကိုယ်လေးကိုတစ်ပိုင်းစီဖြစ်အောင်ဖြတ်တောက်ပြီးတော့ယူသွားပါတော့တယ်ဒီနာမည်ကသူမရဲ့သားကောင်လေးကိုလိုက်ဖမ်းတဲ့အခါမြေကြီးကိုသူမရဲ့လက်သေးလေးနဲ့ကုတ်ချရကနေထွက်လာတဲ့အတန်ကနေဆင်းသက်လာတယ်လို့ပြောကြပါတယ်ဒါကတော့ကျမတိကီအကြောင်းကိုဘယ်လိုသိလာလဲဆိုတဲ့ဇာတ်လမ်းပါပဲဘာလို့လဲဆိုတော့ကျမဘယ်သွားခံဆိုမှုတွေကနောက်ခလိုက်နေလို့ပါကျမငယ်ငယ်ကကားမတော်တဆမှုတစ်ခုမှမိဘတွေတည်ဆုံးသွားပြီးအဲ့ဒီချိန်ကစပြီးတော့အရာကပြောင်းလဲသွားခဲ့ပါတယ်ကျမကတော့အဲ့ဒီမတော်တဆမှုကနေအသက်ရှင်ရလွန်မြောက်ခဲ့ပြီမယ်တဘဝလုံးအတွက်အမာယုတ်ကြီးတစ်ခုကျန်နေခဲ့ပါတယ်ကျမရဲ့မျက်နှာမှာတကယ်ကိုအမာယုတ်ကြီးတစ်ခုရှိနေတာပါဘယ်ကလေးမှဒီလိုစိတ်တန်ရာနဲ့ဆုံးရှုံးမှုကိုမတွေ့ကြုံသင့်ပါဘူးနှစ်ပြည်အများကြီးကြာပြီးတဲ့နောက်မှာအမြဲတမ်းနေရာတွေပြောင်းရွှေ့နေပြီးနောက်မှာတော့ကျမရဲ့အဝေးကဆွေမျိုးတွေနဲ့အတူပြောင်းရွှေ့နေထိုင်နေရပါတယ်အဲ့ဒီထဲမှာကျမရဲ့အမဝမ်းဝဲလေးပါဝင်နေပါတယ်ဒီတစ်ခါတော့ပို့ပြီးတော့ကြာနေနိုင်မယ်လို့ပြောလင်းခဲ့ရတာပါအစပိုင်းမှာတော့ကျမရဲ့တဝမ်းဝဲအမဖြစ်တဲ့ယူကိုကကြိုးစားပါတယ်ကျမတို့ကအသက်တူပြီးတော့အတိုင်းလဲတူပါပဲဒါပေမဲ့သူ့ရေးသားကိုကြီးကကျမကိုသူ့ကိုယ်သူမိတ်ဆက်ပေးပြီးတဲ့နောက်မှာတော့ယူကိုကချက်ချင်းမဲ့တဝင်တိုးလာပြီးတော့ကျမကိုရှောင်ထွေးလာပါတော့တယ်သူကျမကိုလက်ခံထားတဲ့အတွက်ကျေးဇူးတင်တဲ့လို့သတိပေးခြင်းတဲ့အချိန်ကလွဲလို့ပေါ့ဒီနေ့ကျောင်းဆင်းချိန်မှာတော့ကိုကြီးကကျမရဲ့နာကိုရောက်လာပြီးအချိန်နေဘလို့ရှိတယ်လို့ပေးလိုက်ပါတော့တယ်သူကကျမရဲ့လေးလံနဲ့ကြောဝိတ်ကိုယူပြီးသူစာချက်ဖို့လိုက်လာမှဖြစ်တဲ့အတွက်အိတ်ကိုသူထည့်သွားပေးမယ်ဆိုပြီးပြောပါတယ်နင်းတယောက်တည်းအိမ်မပြန်နိုင်ဘူးညဘက်ဆိုရင်ဒီနားမှာအန်ဒီများတယ်နင်္ဂလာရုံးနဲ့တူတူလိုက်ခဲ့လို့ရအောင်ယူကိုငါပြောပေးမယ်ဆိုပြီးတော့ပြောပါတယ်ယူကိုကဘဲခါမမတိရောက်လာပြီးတော့ကျမရဲ့အိတ်ကိုဆွဲဖွက်လိုက်ပါတော့တယ်သူကအထဲကပစ္စည်းတွေကိုစစ်ဆေးပြီးမှအိတ်ကိုပေါက်ချလိုက်ပါတယ်ကျမရဲ့စာအုပ်တွေကကျမမိဘရဲ့ဓာတ်ပုံတစ်ပုံနဲ့အတူပြေးပြင်းမောကိုတုတ်ချလာပါတယ်ကိုကြီးကဓာတ်ပုံကိုကောက်ပြီးတော့မေးလိုက်ပါတယ်ဒါနဲ့မိဘလေလားကျမကကောက်ညှိပြလိုက်ပါတယ်ယူကိုကဓာတ်ပုံကိုယူကြည့်ပြီးတော့အပိုင်းပိုင်းဖြစ်အောင်ဆွဲဖြည့်လိုက်ပါတယ်နင်ဘာလို့ရုပ်ဆိုးနေလဲဆိုတာအခုမှသိရောလေကျမဒူထောက်ထိုင်ချပြီးတော့ကျမရဲ့စာအုပ်တွေနဲ့အတူမိဘရဲ့ဓာတ်ပုံစာနာလေးတွေကိုစုပြီးတော့တိတ်လိုက်ရပါတယ်ငါရေးစားနေဝင်းနေသူမှကျမအိတ်ကိုမြေပြင်ပေါ်ကိုဖြစ်ချပြီးတော့ဒေါသတကြီးနဲ့ထွက်သွားပါတော့တယ်ကိုကြီးကအခုတော့ညစ်ပတ်သွားပြီဖြစ်တဲ့ကျမရဲ့ပစ္စည်းတွေကိုကောက်ပေးပါတယ်ယူကိုကသူ့ကိုလှမ်းခေါ်လိုက်တဲ့အခါမှာတော့ခဏလောက်တွေ့ဝေသွားပြီးတဲ့နောက်မှာသူကတောင်းပန်စကားပြောပြီးထွက်သွားပါတယ်အဲ့နောက်ပိုင်းကျမယူကိုနဲ့အခွာဝေးတစ်ခုထားပြီးတော့နေခဲ့ပါတယ်ကျမတို့ကအိမ်တိန်ထဲမှာနေပေမဲ့တယောက်ရဲ့တည်ရှိမှုကိုတယောက်ကအတိမတ်မပြုတဲ့လုံးဝတစိမ့်နေလိုပါပဲတဖြည်းဖြည်းနဲ့အခြေအနေကနည်းနည်းပြန်ကောင်းလာပါလေကျမတငယ်ချင်းတွေရလာပြီးတော့ကလပ်တီတောင်ဝင်ပြစ်ခဲ့တယ်လေကျမစိတ်လှုပ်ရှားဆုံးကတော့ဖန်တီးမှုဆိုင်ရာစာပေကလပ်ပါပဲကျမငယ်ငယ်လေးကလေးကကျမကိုယ်တိုင်ဇက်လိုက်ဖြစ်တဲ့ဇက်လန်းတွေရေးရတာကဘဝကိုရေးဆိုင်ဖြည့်ရှင်းတဲ့နည်းလမ်းတစ်ခုပါပဲဒါပေမဲ့ကံကျမရဲ့အလှည့်ပြောင်းမှာကိုကြီးကလည်းအဲ့ဒီကလပ်ကိုဝင်ထားလိုက်လေသူကျမကိုမျက်နှာနဲ့ပြေးလာပြီးတော့ကျမဘေးမှာဝင်ထိုင်လိုက်ပါတယ်ဝင်ခံရရင်သူကတော်တော်ချောပြီးတော့အိမ်မှာသူ့ကိုမကြာခဏတွေ့ရပြီးနောက်ပိုင်းကျမသူ့ပေါ်မှာနည်းနည်းလေးသဘောကျစိတ်တော်ဝင်နေခဲ့ပါတယ်ဟေးယူကိုအတွက်ငါတောင်းပန်ပါတယ်သူကတူတူလေးလာပြောပါတယ်
ငါတို့စကားမပြောသင့်ဘူးလေနင်ကဘာလို့ဒီကိုရောက်နေရလဲငါစာရေးရတာကိုကြိုက်တယ်ခဏလောက်ဖြစ်လွတ်လပ်ခွင့်ရတယ်လေအေးပါနင့်အတွက်လိုအပ်မှာပေါ့အဲ့ဒီနေ့အတွက်ပြီးသွားတဲ့အခါမှာကျောင်းနေဘက်တီကကျမကိုတတိထားဖို့ပြောပါလေဘာလို့လဲဆိုတော့လူသက်သမားတစ်ယောက်လွန်မြောက်နေရလို့ဆိုတယ်ကျမရွယ်ကောင်မလေးတချို့ပျောက်ဆုံးသွားပြီးနောက်ဆုံးတွေ့လိုက်ရတာကဘူရာရုပ်သားမှာလမ်းလျှောက်နေတာလေငါနေ့ကိုလိုက်ပို့ပြီးလို့ရပါလေငါနင်တို့အိမ်မှာပစ္စည်းတစ်ခုခုသွားယူရမယ်လို့ခန်းဆောင်လိုက်မယ်ခဏလေးတော့ကိုချီကကျမအမတဝမ်းဝဲရဲ့ကြီးစားဖြစ်ပြီးသူကြိုက်တဲ့အချိန်နားလေတတ်တယ်ဆိုတာကိုကျမမိတ်သွားပါလေသူအိမ်ပြန်လိုက်ဖို့ပေးမယ်ဆိုတဲ့အတန်ကဆွဲဆောင်မှုရှိပေမဲ့ကျမညင်းဆိုခဲ့ပါလေကျေးဇူးပြုပြီးမလုပ်ပါနဲ့ယူကိုငါ့ကိုတတ်လိုက်မယ်ကျမထွက်သွားတဲ့အခါမှာကိုချီကပခုံးတွန်းပြလိုက်ပါတယ်ကျမဘူဒါယုံကိုဘေးမတီရမခါပဲနဲ့ရောက်ခဲ့ပါတယ်ကြိုတင်ကဝယ်တဲ့အနေနဲ့ကျမရဲ့ခြေလမ်းကိုမြတ်လိုက်ပြီးလူမသိအောင်နေခဲ့ပါတယ်အချိန်ကနောက်ကျနေပြီးတော့ဘူဒါယုံကလည်းလူရှင်းနေတယ်လေကျမတွေးမိလိုက်တာကတော့ကိုချီအကြောင်းပါပဲသူနဲ့ယူကိုထက်ကျမနဲ့သူကြားတူညီရဲ့ຢာတွေပုံများနိုင်ပုံပါပဲကျမကိုသူ့မျက်လုံးတောင်းကနေအမြဲတမ်းခိုးကြည့်နေတဲ့ပုံတွေကိုလည်းသတိရနေပါတယ်ရထားစင်းကြံလန်းတဲ့ကိုဝယ်လာပြီးတဲ့နောက်မှာတော့တစုံတစ်ယောက်ကကျမရဲ့ခေါင်းတောက်စိတ်ကိုထုတ်လိုက်ပါတော့တယ်အဲ့နောက်မှာဖန်မလင်းတစ်လုံးကကျမခေါင်းပေါ်မှာကွဲသွားတဲ့အတန်မှာကြားလိုက်ပါတယ်ကျမမြေပြင်ပေါ်ကိုလဲချသွားတဲ့ခါမှာသွေးတွေပန်းထွက်လာပါတယ်ကဘာကြီးကခြားခြားလဲပြီးတတိတော့မလို့ဖြစ်နေတဲ့အချိန်မှာယူကိုရဲ့အတန်ကိုကြားလိုက်ရပါတယ်နင်ကဒီနေရာနဲ့ထိုက်တန်တယ်လို့ထင်နေတာလားယူကိုကကျမကိုသူ့ဘက်မျက်နှာမူအောင်လှည့်လိုက်ပြီးကျမမျက်နှာဝါကိုတတွေးထွေးချလိုက်ပါတယ်ကျမကခေါင်းရိုက်မှုနေပြီးတော့ဘာမှပြန်မပြောနိုင်ပါဘူးအဲ့လိုပုံစံကသူ့ကိုပို့ပြီးတော့ဒေါသထွက်စေခဲ့တယ်လေဒီတယောက်ကတော့သူ့ဘဝမှာစိတ်လှုပ်ရှားစရာကောင်းတဲ့အခြေအနေတစ်ခုတော့အနည်းဆုံးခံစားခွင့်ရတဲ့နေငါတို့အဆုံးမသက်ခင်ပါပေါ့ဒီနေ့တော့ဒါမပါဘူးတော့ချစ်လေးကိုကြီးကကျမစပင်ကိုဆွဲပြီးတော့တရွတ်တိုက်ဆွဲခေါ်သွားပါတော့တယ်သွားနေတော့ငါညီမလေးယူကိုကရေရွတ်လိုက်ပြီးကျမရဲ့ခြေထောက်နှစ်ဖက်လုံးကိုကောက်ခိုင်းလိုက်ပါတယ်စိတ်မကောင်းစရာပဲနင့်ကိုဘယ်သူမှလွမ်းနေမှာပေါ့ရထားနီးကပ်လာတဲ့အတန်ကိုကြားတဲ့ခါမှာတော့ကျမရက်ဖို့တောင်းပန်ပါလေကျမမျက်ရည်တွေဘားဖြစ်မကိုစီးကြလာရင်နဲ့တဝမ်းဝဲအမယူကိုကြည့်လိုက်ပါတယ်သူစီကချီတုံချတုံဖြစ်နေတာလားဒါမှမဟုတ်တနာကျင်နာစိတ်လေးများနည်းနည်းရှိအောင်မလားဆိုပြီးရှာကြည့်မိပါတယ်ဒါပေမဲ့မြင်လိုက်ရတာကတော့သူ့မျက်လုံးထဲကစစ်မှန်တဲ့ရုံးဝါမှုတွေပါပဲပြီးတော့ချက်ချင်းဆိုသလိုသူ့လက်ပိုင်းပြတ်သွားတယ်လေသူ့ရဲ့ခန္ဓာကိုယ်ပေါ်ပိုင်းကအောက်ပိုင်းကနေအလွယ်တကူလေးပဲပြတ်ထွက်သွားပါတော့တယ်တွေးလေတန်းထွက်လာပါလေသူ့ရဲ့ခန္ဓာကိုယ်အပေါ်ပိုင်းကျုပ်ကျသွားချိန်မှာသူ့ရဲ့အောက်ပိုင်းကမတက်ရနေတော့မှပဲကျမချက်တည်တည်သွားခဲ့တယ်လေကိုကြီးကအော်ဟစ်လိုက်ပြီးတောက်ဆုံးလုံးကျမစပင်ကိုလှုပ်ပေးလိုက်ပါတယ်ယူကိုရဲ့ရုတ်တရက်ကြောင်မဲ့ဖွယ်ကောင်းတဲ့တည်ဆုံးမှုကကျမအုံနောက်ကိုချက်ချင်းဘလောက်ဖြစ်သွားသေးပါတယ်ကျမကိုနှစ်ပိုင်းဖြတ်ကိုစိုက်ကြည့်နေမိပါတယ်အရန်ကိုကြောက်စရာကောင်းလုံးပါတယ်အဲ့တော့မှတတိဝင်လာတာကလူသမားကရှိနေတော့မှာပဲကျမမောကြည့်လိုက်တဲ့အခါမှာသူ့ခန္ဓာကိုယ်အောက်ပိုင်းမရှိရမကောင်းဆိုးဝါးလိုပုံစံတစ်ခုကိုတွေ့လိုက်ရပါတယ်သူမကဟောင်းလွန်းဆုပ်ပြဲပြီးတော့ညက်ပတ်နေတဲ့အဝတ်အစားကိုဝတ်ထားပြီးရှေ့လျားနှက်မောင်နဲ့သပင်ရှိတီလည်းရှိပါတယ်သူမရဲ့ညာဘက်လက်ထဲမှာသစင်းရှိတဲ့လက်ကိုကင်ထားပြီးတော့အဲ့ဒါနဲ့ယူကိုကိုတပိုင်းစီဖြစ်အောင်ခုတ်ဖြတ်ခဲ့လိုက်တာပါကျမအရန်ကြောင်သွားပြီးတော့တလက်မမလှုပ်ရဲခဲ့ပါဘူးသူမကသစင်းရှိကိုကျမ်းမြေမော်ပစ်ချပြီးကျမ်းမြေကိုကောက်ချင်ရင်ကျမစီကိုတရွရွလာနေပါတယ်သူမရဲ့လှုပ်ရှားမှုတွေကတော်တော်လေးကိုထူးဆန်းတာပါသူမရဲ့လက်သေးတွေကျမ်းမြေမော်ကိုထိတဲ့ခါမှာတော့ထူးထူးခြားခြားအတန်တကူထွက်ပေါ်လာပါတယ်အဲ့ဒါကတော့တိတိတိကီဆိုတဲ့တန်မျိုးပါသူမကျမနဲ့တလက်မကွာမှာရက်လိုက်ပြီးကျမမျက်နှာကိုကင်ပြီးတော့မျက်လုံးတွေကိုတိတ်တိတ်ဆကြည့်လိုက်ပါတယ်အံ့ဩစရာကောင်းတာကသူ့မျက်လုံးထဲမှာလူသားဆန်မှုကိုတွေ့လိုက်ရတာပါသူမရဲ့အေးဆက်ဆက်ဆေးကပ်နေတဲ့အရေးပြားရဲ့ထိတွေ့ကြောင့်တုံသွားပါတော့တယ်ရုတ်တရက်သူမကကျမရဲ့မျက်နှာဘေးကိုမေးစေးကနေနှစ်ဖူးထိရှာနဲ့ရက်လိုက်ပြီးတော့ပြုံးပြပါတယ်သူမကျမကိုလှုပ်ပေးလိုက်ပြီးတော့ကိုကြီးကိုကြည့်လိုက်ပါတယ်သူကနောက်ကိုတလန်းဆုပ်လိုက်ပါတယ်တရဝါကြီးကပြုံးပြပြီးတော့သူထွက်ပြေးတဲ့ခါမှာကျန်းနေကနေသူ့စီကိုအမြန်လိုက်သွားပါတယ်သူမကကိုကြီးရဲ့ကြောဝါကိုခုံတက်ပြီးသူ့လေပင်ကိုလက်သေးတွေနဲ့ကုတ်ခွဲလိုက်ပါတော့တယ်ကိုကြီးမြေပြင်ပေါ်ကိုလဲချသွားတဲ့ခါမှာဖက်တက်ကွဲနေတဲ့တရားကနေသွေးတွေပန်းထွက်လာပါတယ်ပြီးတော့သူမကအဲ့ဒီမှာရမနေခဲ့ပါဘူးကိုကြီးပေါ်ကိုတက်ပြီးတော့ခန္ဓာကိုယ်အပေါ်ပိုင်းနဲ့အောက်ပိုင်းကွဲထွက်သွားတဲ့အထိသူ့ရဲ့ဝမ်းပိုက်ကိုလက်သေးနဲ့ဆက်ပြီးကုတ်ခိုက်နေပါတယ်ထူးဆန်းတာလားကျမသူတို့တော့ဝမ်းမနေမိပါဘူးအဲ့ဒီနောက်ပိုင်းမှာတော့တရဝါကြီးကကျမကိုလှည့်ကြည့်ပြီးတော့ပြုံးပြလိုက်ပါတယ်ပြီးရနဲ့ဘူရာရုပ်ရဲ့အမောင်တောင်းစီကိုထွက်ခွာသွားပြီးတော့ကောက်ွယ်သွားပါတော့လေဒီဖြစ်ပြပြီးတော့မှသာကျမတီတီကီရဲ့ဒန္တာကြီးအကြောင်းကိုသိခဲ့ရပါတယ်ပြီးတော့အဲ့ဒီနေ့ကကျမအသက်ကိုကယ်ပေးတဲ့တီကီကိုလည်းကျမထာဝရကျေးဇူးတင်နေပါပါ